ဒီယုတ်ထဲမှာနန္ဒီကရှိနေတာလားနန္ဒီထဲမှာယုတ်တွေကရှိနေတာလားလို့ပြောရင်မရှိဘူးယုတ်ကလည်းနန်ကိုမမြင်ဘူးနန်ကလည်းယုတ်ကိုမမြင်ဘူးနှစ်ခုပေါင်းလို့ဆိုပါစို့ကဲနာယီလက်တံလေးကနေပြီးတော့ तू ကကနန်းကလေးတွေကိုပြတယ်လက်တံရှည်ကတစ်မျိုးပြတယ်လက်တံတူကတစ်မျိုးပြတယ်အဲ့ဒီလက်တံကလေးတွေကဩငါက9နာရီခွဲအချိန်10နာရီခွဲအချိန်ငါပြနေတာပါလားလို့သိရလားသူတို့မသိပါဘူးခင်ဗျာ။ဩငါလက်တံလေးဟာအခုဟိုရှစ်ခန်းပေါ်ရောက်နေပါလားလို့သိလား။မသိနိုင်ပါဘူး။မသိဘူး။အဲ့ဒါလိုပဲလူရဲ့ရုပ်မှာဘာမှသိဘူး။ဘာမှသိဘူး။မှန်ပါပါခင်ဗျာ။ဆိုပါစို့ဘုန်းကြီးတို့တွေစဉ်းစားကြည့်။အဲ့ရပေါ်လှဲ့အိတ်နေ။လှဲ့အိတ်နေတဲ့အခါကျတော့ contemplation လုပ်เสียတာဒါလည်းကပ္ပဌာန်းပဲ။အိယာဘောလက်အိရင်ကနေပြီးတော့စဉ်းစားကြည့်အိယာကြီးကအာငါပုံမှာဒီလူလက်အိနေပါလားလို့အိယာကသိရလားမသိဘူးခင်ဗျာမသိဘူးလူခန္ဓာကိုယ်ကြီးကလည်းငါအိယာဘောလှဲနေတာပါလားလို့ तू သိရလားမသိပါဘူးခင်ဗျာသိတာကနံလေးကသိနေတာမှန်လားပါခင်ဗျာဟောနံကလေးမရှိဘူးဆိုဘယ်သူမှမသိတော့ဘူးနံကသိနေတာအဲ့တော့တဘာဝနှစ်ခုမတူဘူးဆိုတာကိုထင်ရှားတယ်နော်မှန်လားပါခင်ဗျာမသိကြအဲ့တော့မသိတဲ့အရာနှစ်ခုပေါင်းဆက်ပြီးတော့လှုပ်ရှားနေတာလို့ဒီလိုတွေ့ရအဲ့တော့နန္တရားတွေဟာဘုန်းကြီးတို့တွေစဉ်းစားကြည့်မယ်ဆိုရင်မင်းစိတ်တွေဘယ်မှာရှိရလဲငါဘိုက်ထဲမှာရှိတာပေါ့ကွာလို့ပြောကောင်းပြောကြလိမ့်မယ်ရှိမရှိဘုန်းကြီးတို့စမ်းသပ်ကြည့်နော်စိတ်တွေဟာနန်းရုပ်ထဲမှာတကယ်ရှိနေတာဟုတ်ကလားလို့ဆိုတာကိုကဲဥပမာလေးတစ်ခုနဲ့ကြည့်ရအောင်ပီယာနိုတီးတဲ့လူတွေပေါ့ပီယာနိုထဲမှာသချင်းတန်တွေစတိုလုပ်ထားသလားလုပ်ထားပါဗျာဒါပေမဲ့တီးမယ်ဆိုရင်သချင်းတန်အမျိုးမျိုးထွက်နိုင်တယ်ပေါ့လားမှန်ပါဗျာတီးတဲ့ပုဂ္ဂိုလ်ကတီးတဲ့အချိန်သချင်းမျိုးစုံတီးလို့ရတယ်နော်မှန်ပါဗျာအဲ့ဒါတွေကဒီကလုတ်ထဲမှာအဲ့ဒီဟာတွေရှိနေလားမရှိပါဗျာမရှိဘူးမရှိဘဲနဲ့ဘယ်ကရောက်လာအကြောင်းဆုံးလို့ရောက်တာเนาะမှန်ပါပါဗျာတီးတဲ့လူနဲ့သူအကြောင်းတရားဆုံးပြီလို့ရောက်တာမှန်ပါပါအဲ့ဒီသဘောတိုင်ပဲဒီအတန်လေးကဒီထဲမှာရှိနေတာမဟုတ်ဘူးရှိနေတာမဟုတ်ဘဲနဲ့ရှိနိုင်တဲ့အနေထားသာရှိတယ်ရှိနေတာမဟုတ်ဘူးရှိနေတာမဟုတ်ဘဲနဲ့အကြောင်းကြောင့်ဖြစ်ပေါ်လာတယ်လို့ဒီလိုဆိုဟေတုံပဋိစ္စသံဗုဒ္ဓါတဲ့အကြောင်းတရားတွေကြောင့်ဖြစ်လာတာမှန်ပါပါဟေတုဘင်္ဂာနေရုစတိအကြောင်းนี่ပြတ်သွားရင်သူတို့ပြတ်သွားရောမှန်လားပါဗျာအဲ့ဒီတဘောကိုတေချာစဉ်းစားကြည့်ဒါကြောင့်မို့ကဲစိတ်နဲ့ယုတ်ကလေးဖြစ်လာပုံကိုကြည့်အောင်ဒါစဉ်းစားကြည့်မယ်ဆိုလို့ရှိရင်တရားကမြတ်စွာဘုရားကလက်တွေ့သိနိုင်တဲ့တရားတွေကိုဟောတာဖြစ်တော့ကြောင့်လူတွေကတတိမမူမိတာကများပါတယ်လက်လမ်းမမိတာမဟုတ်လက်လမ်းမိတယ်ကဲဘုန်းကြီးတို့တွေမျက်လုံးလေးဖွင့်လိုက်တာနဲ့တပြိုင်နဲ့မြင်စရာအာယုန်တွေကိုမမြင်ဘူးလားမြင်ပါတယ်ဗျာမြင်တဲ့အခါကျတော့မြင်တာကိုသိတဲ့စိတ်ကလေးရောမလာဘူးလားလာပါတယ်ဗျာလာတယ်ကြည့်မြတ်စွာဘုရားကတုတ်တန်နေမှာသက္ခုဇပတိစရူပိစဥပိစတိသက္ခုဝိညာဏကိုမျက်လုံးလေးပဲကိုပြန်ကြည့်နော်လာပါဗျာသကုံစာမျက်စိလို့ဆိုရဲသကုပတ္တာရအကို၎င်းရူပိစမျက်စိဖြင့်မြင်ရတဲ့အဆင်းအာယုန်တို့ကို၎င်းပဋိစ္စအစွဲပြု၍သကုဝိညာဏမြင်သည့်စိတ်ကလေးသည်ဥပိစ္စတိဖြစ်ပေါ်၍လာရ၏တဲ့ဟောမြတ်စွာဘုရားဟောတာဒါလေးကဖြစ်လာတာတဲ့ရှိနေတာမဟုတ်ဘူးလို့ဆိုလို့တယ်မှန်လားပါဗျာဥပမာပဲဗာနဲ့တူတုံးဆိုရင်စီကလေးကိုထုံးနဲ့ရိုက်လိုက်တဲ့အခါစီသံထွက်လာသလိုပဲစောင်းကလေးကိုလက်ကလေးနဲ့ကြီးလိုက်တဲ့အခါစောင်းကျိုးတဲကအတန်လေးထွက်လာသလိုပဲတဲ့မှန်လားပါဖေမိကျစ်ဖူးလေးကိုကောက်ပြီးတော့ချစ်လိုက်တဲ့အခါမိကလေးပေါ်လာသလိုပဲတဲ့ဟောအเจ้าကိုအစွဲပြုတ်ပြီးတော့ဖြစ်တဲ့သဘောနော်မှန်လားပါဖေမျက်စိနဲ့အဆင်းအာယုံစုံလိုက်တာတိုက်ခိုက်မှုတစ်ခုပဲမှန်လားပါဖေတိုက်ခိုက်လိုက်တဲ့အခါကျတော့မီးပွင့်သွားသလိုပဲအာယုန်တစ်ခုပွင့်လာတာစိတ်ထက်ပွင့်လာတာအဲ့ကျမှပေါ်လာတာဆိုပါစို့နောက်တစ်ခုပြောမယ်ဆိုလို့ရှိရင်မိုးချိန်တဲ့အခါမှာလျှက်စီးလက်ထာတွေပါနေမြင်မှုကြလိုက်တယ်အဲ့ဒီမှာ
Aboma dana ku dile de kajano, lea city pola. Malava. Eri lea city, eri tatema, she need out of mahofu, tomo dilu pola. Malava. A jong song look, pola de look. Todube, yes, idema, mienti sekalega, nagoa, she need a mahogu, rubayon lene, yes, egaline, so like de kama, dang nesu pola, like that. Malava. Eda go, yes, aviaga. Sekhu Zabadesa Rubesa Obesadi Sekhu Vinyana Tainan Tengedi Pado Sekhu Vinyani Bola Rekha Ayunet Satwe Mulipse Dwari Pada Bisaya Virana Atwejong Nirikhu Ya Dwari Atwejong Ya Lushin Virana Bisaya Tanare Di Atwejong Atwejong Nira Dvoja Dwari Naudakha Lushin Labyan Ho Virana Bisaya Tanare Padesa Rubama Chongju Rekha Aralu Set Dwara No Malava Pya เออไอ้เทมะญัสสิဆိုတဲ့အဆင်းအာယုန်လေးရယ်အာမျက်စိဆိုတဲ့စက္ခုပ္ပဒါရာလေးရယ်မျက်စိနဲ့မျက်စိပေါ်မှာလာပြီးတော့ထင်ဟပ်ပေါ်လွင်တဲ့အဆင်းအာယုန်လေးရယ်အဲ့ဒီနှစ်ခုစုံစည်းလိုက်လို့ပေါ်လာတဲ့စက္ခုဝိညာဉ်စိတ်လေးရယ်ကြည့်လိုက်မယ်ဆိုရင်မျက်စိဆိုတာရုပ်တရားမှန်ပါဗျာ သူမမြင်ဘူးဆိုတာဘာကြောင့်သိနိုင်လို့ဆိုရင်သူကမှန်လို့ပဲဘာမှမဟုတ်မှန်ရှိလူသွားရရင်မှန်တယ်မှာအယိတ်ထင်မှာပေါ့မှန်လားပါဗျာဒါတော့ပဲသူကအယိတ်ထင်တာပဲရှိတယ်အဲ့ဒီထင်လာတဲ့အယိတ်ကိုသိတာကြာစက္ခုဝိညာဉ်စိတ်ကသိတယ်မြင်တာစက္ခုဝိညာဉ်စိတ်ကမြင်တာဒါကိုယုတ်ကမမြင်ဘူးအယိတ်ထင်ုံပဲထင်တယ်ဆိုတော့ ဖုန်းကြီးတို့တွေမှန်ရှိသွားရတဲ့အခါကျတော့အဲ့ထဲမှာအယုတ်ကလေးပေါ်လာတာအယုတ်ကလေးပေါ်လာတာကိုကိုယ်ခန္ဓာကိုယ်ကြီးကမသိဘူးသိတာကစိတ်ကပဲသိတယ်မှန်ကြီးကလည်းမသိဘူးเนาะငါအဲ့ထဲမှာအရေးကြီးပေါ်နေပါလားလို့မှန်ကလည်းမသိဘူးမှန်ထဲမှာပေါ်နေတဲ့အရေးကြီးကလည်းငါမှန်ထဲမှာပေါ်နေပါလားလို့မသိဘူးသိတာလေးကစိတ်ဟောထို့တူပဲမျက်စိလို့ခေါ်တဲ့စက္ခုပ္ပဒါရာရဲ့ ယစီဝမလာထင်ဟတ်တဲ့ရူပါယုံဆိုတဲ့အဆင်းအာယုံရဲ့အဲ့ဒီနှစ်ခုဆုံလိုက်တဲ့အခါကျတော့မှမြင်သိစိတ်လေးကပွားကနေဖြစ်လာတာတဲ့အဲ့ဒီမြင်သိစိတ်ကလေးကနန္တရားမျက်လုံးလေးကရုပ်တရားမျက်စိနဲ့မြင်ရတဲ့အဆင်းအာယုံလေးကရုပ်တရားဟောရုပ်နဲ့နာနဲ့နှစ်ခုကွဲမသွားဘူးလားထို့တူပဲအမှန်နဲ့နာနှာခေါင်းနဲ့အနံ့ သမင်းစားရင်လည်းစဉ်းစားကြည့်ပေါ့သမင်းစားရင်ကိုအစာစားရင်လည်းစဉ်းစားကြည့်ဘာလေးဖြစ်ဖြစ်တစ်ခုစားတဲ့အခါကျချိရှာပေါ်ရောက်သွားရင်ဆိုပါစို့ကိတ်မုံကလေးစားလိုက်တယ်ကိတ်မုံကလည်းငါရှာပေါ်မှာငါချိုးတယ်ဆိုတာကိတ်မုံကလည်းမသိဘူးရှာကလည်းကိတ်မုံနေရာချိုးတာလို့မသိဘူးကိတ်မုံနဲ့ရှာနဲ့တွေ့တဲ့အခါမှာစိတ်ကလေးပေါ်လာတော့စိတ်ကလေးကသိတာမှန်ပါဗျာချိုးတယ်ခါတယ်ဆိုတာစိတ်ကလေးကသ
ยุคเดียร์เองยุคเดียร์ไม่ได้หูนันเดียร์ดีอะไรนั่นคือเป้าเสียดอ่ะแกยังเอเรื่องลู่ตีเรื่องลู่สโลชินฮัลโหลตีตัวเรื่องลู่เลยดีนี่มาบ่ฮัลโหลตู่มาเลยชาชีนี่นะเวลีฮัลโหลไม่ได้หูนันเดียร์ไม่ใช่เรื่องไม่ได้หรอกมาป้อนอะไรเล่าหูนันเดียร์มาลาบ้าเปล่าเอริตัวนี้เองนั่งลงเต็นเซนยันนะฮะคอนเทมเพลชันลู่คอร์เรด ตบาวเดียวเส้นเส้นซานีระดาเลอันดูปัตนาบ่วิปัตนากรรมฐานเดียอัตโตดามิอดีญญาดายะเอเรลูยุ่งเน้นนั่นเนี่ยกวดตัววิสุโรชิงงาตุระวายาวจามีมาสุเรมาเย็นเดอดุยเรียลงว่าเปล่าตัวมาลาบาเปล่าสิ่งที่บ่ายเทมาสีนีเรสุเรอดุยเลเปล่าตัวเจ้าหนังโบราเรสุเรอุตบ่เปล่าตัวเอเรลูตบ่เปล่าตัวระเนี่ยเดียเนี่ย เดทีวิตาดีสุนัยตัวเอรีเดทีวิตาดีพี่ป้าอเมียนมาโก้เพชรชาเดลเลอร์สุนีขณะกูจีกูงาลุทเทนนี่เดอดุยรีกูเพชรชาพี่เดตัวแต่กายเดทีลูกขอรับว่ากูขณะกูจีเนี่ยแต่กายสุระกายสุระขณะงาว่าอบอยู่กูขณะจีบกูเอกขณะแต่เกิดชีนี่ระกับขณะ ชินีเรคานาจิบอมารามยูโลเทนลวยนีเรเทนมานีราจิบเพชรชาเปลี่ยนเลยครับมาลาบาเปล่า
Right.